ကျောင်းဝိုင်းဒေသကြီးဝင်ကြီးချုပ်ဦးဖြုံးမင်းတိုင်နာကဖြစ်တာဝန်ယူထားတဲ့ YUPT Company Limited ရဲ့ဒီနေ့ဒုတိယအကြိမ်မြောက်ထရိုက်တာရွေးချယ်ပွဲဟာအစုရှယ်ယာရှင်တွေရဲ့ကန့်ကွက်မှုကြောင့်ပွဲပြတ်သွားခဲ့ပါတယ်။ဒီနေ့ပွဲကျင်းပနေတဲ့အချိန်မှာအစုရှယ်ယာရှင်တွေက3နှစ်ကျော်အကျိုးအမြတ်မရသေးတာကြောင့်အမြတ်ပေးဖို့တောင်းဆိုခဲ့တဲ့အတွက်ပွဲထဲမှာအခြေတင်ဖြစ်ခဲ့တာပါ။YUPT မှာတော့ Rider ဖွဲ့ဝင်9ယောက်အစုရှယ်ယာရှင်ပေါင်း300နီးပါးရှိပြီးအစုရှယ်ယာရှင်တွေရင်းနှီးငွေကကျပ် 5.6 ဘီလီယံကျော်နဲ့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကရှင်သစ်ဝယ်ယူတဲ့အချိန်ထည့်သွင်းထားတာကတော့ကျပ် 35 ဘီလီယံရှိတာကြောင့်စုစုပေါင်းကုမ္ပဏီရဲ့မာတီရင်းနှီးမြှုပ်နှံမှုကကျပ် 40 ဘီလီယံကျော်ရှိနေတယ်လို့ YUPT ကဖော်ပြထားပါတယ်အစုရှယ်ယာဝင်တယောက်ဖြစ်တဲ့ကိုတန်းစိုးကတော့သူတို့အခုလိုကန့်ကွက်ရတဲ့အကြောင်းရင်းနဲ့ပတ်သက်လို့အိုမီဒီယာကိုအခုလိုပြောပါတယ်ကိုတို့ရှယ်ယာရှင်တွေရဲ့ဆန္ဒပေါ့နော်ဆန္ဒရဲ့အလေးမထားဘူးဆိုရင်အလေးမထားဘူးဆိုတာလဲကုမ္ပဏီရဲ့ဥပဒေနဲ့မညီဘူးလို့မညီတဲ့အချက်တွေတွေ့ရတယ်။သူတို့ရဲ့ rider ရွေးဖွဲ့ကကုမ္ပဏီဥပဒေကိုကျော်လွန်ပြီးတော့အမိန့်အာဏာတွေနဲ့ညွှန်ကြားချက်တွေကိုအလွဲသုံးစားလုပ်ပြီးတော့ရွေးချယ်ပွဲကိုအတင်းသူတို့ဖြစ်ချင်တဲ့အစိုးရကန် rider အုပ်စုကသူတို့ဖြစ်ချင်တဲ့ဆန္ဒအတိုင်းဥပဒေနဲ့ကျော်လွန်ပြီးလုပ်တယ်ဒါကြောင့်မလို့ဒီတဲ့ကြော်လွန်ပြီးလို့ရင်ဘောင်းကြော်လာပြီဘောင်းကြော်လာပြီလို့ပြောလိုက်တယ်เนาะဘောင်းကြော်တဲ့အတွက်ကြောင့်ဘောင်းကြော်တယ်ဆိုတာကုမ္ပဏီဥပဒေကိုကြော်လွန်လာတာပေါ့ဆိုလိုချင်တာကတော့ကုမ္ပဏီဥပဒေကိုကြော်လွန်လာတဲ့အတွက်ကြောင့်တရားစွဲမယ်လို့ရှယ်ယာရှင်တွေကိုစားကြော်ကြတာပါကျွန်တော်တို့ကုမ္ပဏီကဒရိုက်တာရွေးချယ်ပွဲပြန်ကျင်းပသွားမယ့်နေ့ရက်နဲ့ပတ်သက်လို့ကတော့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကတင်ပြသွားမယ်လို့ဝါယာတီကသိရပါတယ်ဒီကိစ္စတွေနဲ့ပတ်သက်လို့ YUPT Company Limited ရဲ့ဥက္ကဋ္ဌဦးစောထွန်းကတော့အခုလိုပြောပါတယ်ကျွန်တော်ပုံဝင်လေးလေးပြောရင်ပထမဆုံးကုမ္ပဏီကဝယ်တဲ့ကားအစီး240အဲ့ဒီ240ကအမှန်တမ်းပြောရင်အခုအစီး100ကျော်ပဲလမ်းပေါ်ရောက်တော့တာသူတို့ဝယ်တဲ့ကားအစီး240ကဒါကျွန်တော်တို့မရောက်ခင်ပေါ့နော်အစိုးရလည်းဆရာမှုလို့အဲ့ဒီကားကြီးက2560ဆိုပြီးဝယ်လာတယ်ကားကြီးကဒီဇယ်ရင်တွေတရားဘာစီပါတယ်ကျိုးနေကြပြီတော့ကားတွေအမှန်တော့ကားသစီးက3နှစ်လောက်ကလုံးဝမကျိုးသေးဘူးပေါ့နော်အမှန်သူတို့ကားတွေကတစ်နှစ်ကျော်လဲကျိုးသွားတယ်အဲ့ဒီဝင်ကိုကျွန်တော်တို့အမှန်တမ်းပြောရင်အဝါကားအစီး500ထမ်းနေရတာတကယ်တကယ်လက်တွေ့ကြတော့ဒါကျွန်တော်စီမှာစည်ရင်အင်းအပြည့်စုံရှိပါတယ်ကျွန်တော်တို့စည်ရင်ဌာနမှာလည်းကြည့်နိုင်ပါတယ်ဖြစ်လို့လည်းဆိုတော့သူတို့ရဲ့ဝင်ငွေကကျွန်တော်အမြဲတမ်းသူကပြောပါတယ်ဝါစိန်ဒီကတစ်နေ့လုံးဝင်8000ကာသစည်းဝင်ရင်တော့တစ်ချိန်မကိုက်ဘူးတကယ်လက်တွေ့9000ကျော်ပဲဝင်လို့ရပါလဲအကုန်ဆွဲလိုက်ဝါကတစ်နေ့တစ်သိန်းဝင်ရင်တော့တစ်ချိန်ကိုက်ဖို့နည်းနည်းလိုတယ်YUPT ရဲ့ဥက္ကဋ္ဌဦးစောထွန်းဟာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကတာဝန်ပေးအပ်ထားတဲ့သူဖြစ်တယ်လို့လည်း YUPT ကဖော်ပြထားပါတယ်YUPT Company အနေနဲ့အခု 2018-2019 ခုနှစ်ထဲမှာအရှုံးပေါ်နေတာဖြစ်ပြီးအရှုံးပေါ်ရတဲ့အကြောင်းအရာကုမ္ပဏီအနေနဲ့တန်ဖိုးလျှော့ငွေ 3.9 ဘီလီယံရှိနေတာအကြောင်းလို့သိရပါတယ်။အခုချိန်မှာတော့ YUPT Company အနေနဲ့ရန်ကုန်မြို့မှာပြည့်စွဲနေတဲ့ YBS ရင်းလိုင်းပေါင်း19လိုင်းမှာဂျင်းစီးရေ1349စီးနဲ့ပြည့်စွဲနေတာဖြစ်ပါတယ်။